ကျွန်တော်တို့ hollow guitar တွေမှာ original ပါတဲ့ pickup ပေါ့နော်ကျွန်တော်တို့ sound bomb နဲ့ထိုးတီးလို့ရမယ် guitar amp နဲ့ထိုးတီးလို့ရမယ် pickup တွေမှာပါတဲ့ခါကြလို့ရှင်ကျွန်တော်တို့ဒီလိုမျိုး pickup လေးတွေကိုသုံးပြီးတော့ guitar အိုးမှာညှက်ပြီးတော့ကျွန်တော်တို့ sound bomb နဲ့ amplifier နဲ့ကိုတွဲပြီးတော့တီးလို့ရပါတယ်အဲ့တော့ဒီ pickup တွေကကျွန်တော်စီမှာလောလောဆယ်ရှိတာက3မျိုးရှိတယ်ပေါ့နော်3မျိုးရှိတာကိုဒီကောင်လေးကဈေးနည်းနည်းအပေါဆုံးလေးပေါ့နော်ဒီကောင်လေးက model က KQ33 ပေါ့နော် KQ33 သူကတော့ဘာတွေပါမလဲဆိုတော့ဒီမှာပြထားတဲ့အတိုင်းပဲဒီမှာဒီ pickup ပါမယ်ပေါ့ပြီးတော့ကြိုးလေးတစ်ချောင်းပါမယ်နော်အဲ့တော့ကျွန်တော်တို့ဒါလေးကိုအပေါင်းစလုပ်ကြည့်အောင်သူကဒီမှာကျိုးကောင်းသေးတစ်ဖက်ပါမယ်ဒီဘက်မှာကောင်းကြီးတစ်ဖက်ပါမယ်မိုနိုတွေပဲเนาะဒီမှာတရစ်ပဲပါမယ်เนาะမိုနိုတရစ်တွေနဲ့အဲ့တော့ဒီရလေးကိုဖွင့်ကြည့်မယ်ဒါလေးကသူကဒီမှာနှက်ကလေးနှလုံးပါတယ်ဒီနှက်ကလေးကိုshot light တင်လိုက်လို့ပြီးတော့ကျွန်တော်တို့ဒီမှာတော့သူမညှက်တဲ့ဒီ flange ပြားလေးပေါ့နော်ကော်ပြားလေးပေါ့အဲ့ဒါလေးကို guitar ရဲ့နှက်ခမ်းမှာဒီမှာသူပြထားတဲ့ပုံစံအတိုင်းညှက်ရမှာဖြစ်တယ်အဲ့တော့ဒီဟာလေးကိုလောလောဆယ်ဒီနှက်ကလေးကို short ပေါ့ short ပြီးတော့ကျွန်တော်တို့ ore ကိုထည့်ပြီးတော့မှဒါလေးကိုပြန်ချက်ထားမယ်သူကကြိုးကအရှင်မှာကျွန်တော်တို့ခုနကဒီမှာဒီကောင်းသေးလေးပေါ့နော်ဒီကောင်းသေးလေးကိုဒီမှာထိုးပြီးတော့ဒီနေရာမှာထိုးပြီးတော့ဒီဘက်ကောင်ကိုကျွန်တော်တို့ဒီမဲ့ guitar amp ကိုပို့ရမှာဖြစ်ပါတယ်အဲ့တော့သူကတော့ဒီကောင်လေးကကျွန်တော်စီကို guitar pickup တွေရှိလားလို့ခဏခဏမေးတဲ့လူတွေအတွက်ကျွန်တော်မှရှိတဲ့ pickup လေးတွေကိုကျွန်တော် amp box လောက်ရင်းနဲ့ပြပေးတာဖြစ်ပါတယ်သူကတော့ဈေးနည်းနည်းလေးပေါ်ပါတယ်ဗောနော်တထောင်ကျော်လေးပဲရှိရယ်ဒါကတော့ model က KQ33 ပါသူမှပါတဲ့ဟာကဒီမျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဟာလေးကိုခဏဖယ်လိုက်ပြီနောက်တစ်မျိုးဖွင့်ကြည့်မယ်နော်နောက်တစ်မျိုးကဒီမှာ QA6A မြင်ရလားမသိဘူး QA6A ဒီကောင်က QA6B ဟုတ်ပြီအဲ့နှစ်ခုပါกว่าလဲဆိုတော့ကျွန်တော်လည်းချက်ကြည့်မယ်အဲ့တော့သူ့မှာကဒီမှာအထိုင်ဆက်လေးတစ်ခုပေးထားတယ်ပေါ့နော်ဒီမှာ volume နဲ့ tone နဲ့ဒါလေးတစ်ခုပါမယ်အဲ့တော့ဒီနောက်မှာလည်းပုံလေးမှာသူပြထားတဲ့အတိုင်းပဲဒီမှာဒီလိုလေးပါမယ်ကျိုးပါမယ်ဒီအထိုင်လေးပါမယ်အဲ့တော့ဒါလေးကိုအပေါင်းစီလုပ်ကြည့်အောင်အဲဒီမှာပါတာကတော့ဒါလေးပဲအဲ့တော့ဒီမှာကျိုးကတော့ခုနကတော့ကျွန်တော်တို့ဒီပထမအဆုံးဆန်းနဲ့ KQ33 နဲ့ကျိုးကတော့အတူတူပဲပေါ့နော်အတူတူပဲဟိုဒီမှာကတရေဒီမှာလည်းတရေမိုနိုကျိုးပဲအကြီးတစ်ဖက်အသေးတစ်ဖက်အဲ့တော့ဒီမှာကဘာပူသွားလဲဆိုတော့ဒီဆက်ကလေးပူလာတယ်ဒါလေးပေါ့နော်အဲဒါပေမဲ့သူ့မှာထူးခြားချက်ကဒီခုနတုန်းကကျွန်တော်တို့ဆန်းနဲ့ကြည့်ရပေါ့နော်ဒီကောင်နဲ့ရှင်းကြည့်လိုက်တဲ့အခါမှာဘာထူးခြားလဲဆိုတော့ဒီကောင်ကအရန်ထူတယ်ပေါ့နော်ဒီမှာထူထူကြီးပဲဒီကောင်ကပပလေးပဲဒီလိုပပလေးနဲ့ပဲလှုပ်ထားတယ်ဂီတာအိုးနဲ့မှသူကအပြင်ရောအလောက်ကြီးမထွက်တော့ဘဲနဲ့ကတ်နေမှာပေါ့နော်ဒီကောင်ကကြာတော့ဂီတာအိုးထဲမှာနည်းနည်းလေးအတွင်းထဲကိုဝင်တာထူထူလေးနေမှာအပေါ်မှာတော့ဒီလိုလေးကတ်နေတယ်နော်ဒါသူတို့နှစ်ခုရဲ့အဓိကကွာခြားချက်ပေါ့နောက်တစ်ခုဘာကွာလဲဆိုတော့သူကဒီမှာဒီကောင်ကကျိုးကအရှင်ပထမ KQ33 ကကျိုးကအရှင်ဒီကောင်ကကြတော့ကျိုးကဒီလိုမျိုးအသေးပေါ့နော်ဖြုတ်လို့မရဘူးဖြုတ်လို့မရဘူးအသေးနော်သူကဒီလိုဒီဘယ်ဘက်ကိုညှက်ရမလဲဆိုတော့ကျွန်တော်တို့ဒီဘက်ကလေးကိုအိုးရဲ့နှခမ်းကိုဒီလိုထိုးထည့်လိုက်မယ်ထိုးထည့်ပြီးတော့မှဒီကောင်လေးကိုဒီလိုဘေးကိုစောင်းထားမယ်ပေါ့နော်ပြီးတော့မှတစ်ဖက်ကိုထည့်ပြီးတော့မှနောက်တစ်ဖက်ကိုချပြီးတော့ဒီလိုလေးလှည့်လိုက်ရုံပဲဟုတ်ပြီသူ့ရဲ့အထိုင်ဆက်ကလေးနဲ့လည်းသူကအသေးတွဲထားတယ်အဲ့တော့ကျွန်တော်တို့ဒီမှာဆက်ကလေးမှာဒီမှာအပေါက်လေးပါတယ်အဲ့ဒီကောင်ကိုအသေးထိုးမယ် amplifier ကိုအကြီးသွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဘာပါလဲဆိုတော့ခုနကောင်နဲ့မတူတာကဒီမှာ volume ပါတယ် dark volume ဒီကောင်ကတုံးပေါ့နော်တုံးကတော့အထူအပားပေါ့နော်ကိုယ့်ရဲ့ guitar တန်ကိုထူခြင်းလားပါခြင်းလားကိုချိန်လို့ရတာလေးပိုးပါလာတယ်ဒီကောင်ကတော့ volume ပါအတိုးကျယ်ပေါ့နော်ဒီကောင်က QA6A model နံပါတ်အဲ့တော့သူကဒီကောင်လေးက
များသွားဖြင့်ကျွန်တော်တို့ခါးမှာချိန်ပြီးတော့ဒါလေးကိုကစားပြီးတော့လည်းမတက်ရပြီးတီးလို့ရပါပဲเนาะဒါကတော့ Q86A model number pickup ဖြစ်ပါတယ်ဒါဒီနံပါတ်ပေါ့เนาะဟုတ်ပြီနောက်တစ်မျိုးကျွန်တော်ဆန်းကြည့်ရမယ်နောက်တစ်မျိုးက Q86B เนาะဒီကောင်ကဂစ်တာတွေမှာလည်းတုံးလို့ရတယ်လို့တခြားတရောတွေဘာတွေမှာလည်းတုံးလို့ရတယ်ဒီမှာသူပြထားပုံရဆိုတော့တော်တော်များများတော့ဒီလိုညက်ဒီညက်ကလေးကိုညက်လို့ရတယ်ဆိုတော့ရပါတယ်เนาะသူ့မှာထူးခြားချက်ကဘာလဲဆိုတော့ဒီမှာ mic ကလေးတစ်ခုပို့ပါတယ်เนาะ collar mic လို့ဟာလေးပို့ပါတယ်ဒီမှာဒီဟာတွေကတော့ခုနဟာနဲ့တိတ်မကွာဘူးအဲ့တော့ဒါလေးကိုကျွန်တော်တို့ unboxing လုပ်ကြည့်အောင်အထဲမှာပါတာတွေကကျူ ACB volume 1 volume 2ဆိုပြီးပါတယ်ဒီမှာခုနကလိုပဲဒီမှာခါမှာညက်တဲ့ဟာလေးပါတယ်သူ့မှာဒီမှာတစ်ပေါက်ဒီဘက်မှာတစ်ပေါက်ပါတယ်ဟုတ်ပြီအဲ့ဒါကသူ့ရဲ့ထူးခြားချက်ပေါ့နော်ဒီ pickup ကသူကတော့ဒါလေးတွေကငွေရောင်လေးတွေဖြစ်သွားတယ်ခုနကတော့ကျူ ACA ဘာတော့ကရွှေရောင်လေးတွေပေါ့နော်ရွှေရောင်လေးသူကငွေရောင်လေးဖြစ်သွားတယ်ကြံနာကတော့ကျွန်တော်တို့စမ်းကြည့်မှပဲသိမယ်စမ်းကြည့်တဲ့ဗီဒီယိုလည်းကျွန်တော်နောက်တစ်ထပ်လုပ်ပေးဖို့ရှိပါတယ်သူကလည်းအဲ့လိုပဲဒီဘက်ကိုညှက်ညှက်ပြီးတော့ဒီကောင်လေးကိုဒီလိုလေးဆွဲကလပ်လိုက်တာအိုးမှညှက်တာပဲသူ့ရဲ့ကြိုးကလည်းအသေးပဲဒီဘက်ကဆက်မှလည်းအသေးပဲเนาะဖြုတ်လို့မရဘူးသူကအဲ့လိုတန်းလန်းဖြစ်နေမှာပေါ့နော်သုံးခန်းဒီမှာကျွန်တော်တို့တရားလေးကိုညှက်ပြီးတော့သုံးရမှာဖြစ်တယ်အဲ့တော့ဒီမှာကြိုးကလည်းခုနကြိုးတွေနဲ့မကွာဘူးပေါ့เนาะအတူတူပဲမွန်လိုကျိုးကိုတစ်ဖက်ကကောင်းသေးတစ်ဖက်ကကောင်းကြီးအဲ့တော့ကောင်းအသေးကတော့ကျွန်တော်ထင်တာကတော့ဒီဘက်ကတော့အောက်ပုတ်လို့ထင်တယ်အောက်ပုတ်ဆိုတော့ဒီဘက်မှာအသေးထိုးဒါကဆောင်းပေါက်ကိုသွားမယ်ဟုတ်ပြီဒီဘက်မှာတပေါက်ပါတာပါလဲဆိုတော့သူ့မှာမိုက်ကလေးတစ်ခုပါတယ်ကော်လာမိုက်လို့ဟာလေးပေါ့เนาะကျိုးရှည်ရှည်လေးနဲ့သူလည်းကောင်းကလည်းမွန်လိုကောင်းလေးပဲပေါ့เนาะตัวดาเล่ก็ညက်ကလေးပေါ့ဒီကောင်ကဘာအတွက်သုံးလဲဆိုတာတော့သူရေးမထားဘူးဒါပေမဲ့ဒီကောင်လေးကိုကျွန်တော်တို့ဂစ်တာတောင်ဆွဲနိုင်လားဂစ်တာအိုးလေးကိုထည့်ရောအလုပ်ဖြစ်လားဆိုတာကိုကျွန်တော်တို့တစ်ချက်ဆန်းရမှာဖြစ်တယ်နောက်တစ်ခုကဒါလေးနဲ့ရောကျွန်တော်တို့ဂစ်တာလဲဒီမှာဂစ်တာဒီမှာပစ်ကပ်ပါပြီးသားဆိုတော့ဒီကောင်ကနေတခါတည်းသွားပြီးတော့ဒီကောင်လေးကိုမိုက်ကော်လာမိုက်လို့အသုံးပြုပြီးတော့တချင်းနေပါတယ်ဆိုလို့ရလားဆိုတာကိုကျွန်တော်တို့နောက်ဗီဒီယိုမှာဆန်းကြည့်မယ်နော်ตัวอัตลเลโอตะเฉ็ดซ้ําจี้มาဖြစ်တယ်အဲ့ဒီဆက်မှာအထူးခြားချက်က volume 1 volume 2လို့ပါတယ် volume 1 ကဂစ်တာဆိုရင် volume 2ကတော့ဒီ mic ဖြစ်လိမ့်မယ်ကျွန်တော်ထင်တာပြောတာเนาะအဲ့တော့နောက်ဗီဒီယိုမှာကျွန်တော်ဆန်းပေးมาဖြစ်တယ်ဒီဟာကတော့ output ပေါ့အဲ့ဒီဆက်နှစ်ခုမှာခုနကျွန်တော်တို့ဆန်းနေ Q86B နဲ့ Q86A မှာပါกว่าလဲဆိုတော့ဒီကောင် volume 1 volume 2ပါတယ်ဒီကောင်မှာ mic မပါတဲ့အတွက်ကြောင့် volume ကတစ်ခုပဲပါတယ်ဒါပေမဲ့ဒီမှာအထူးဘဂစ်တာတောင်ချိန်လို့ရတဲ့တုံလေးပါတယ်အဲ့တော့ဒီနှစ်ခုမှာဈေးများတာတော့ Q86B ရ model အမြင့်အဈေးများတယ်ဒါပေမဲ့ဒီ Q86A ကဘာကောင်းလဲ Q86B ကဘာကောင်းလဲဆိုတာကိုကျွန်တော်ဆန်းပေးမှာဖြစ်ပါတယ်အဲ့ဒါကတော့နောက်ထပ်ဗီဒီယိုမှာဆန်းပေးမှာဖြစ်ပါတယ်အဲဒါလေးကတော့ KQ33 ပေါ့နော်သူကတော့ဘာမှမပါဘူးရိုးရိုးရှင်းရှင်းပဲသူမှာကောင်းတာကကျိုးကအရှင်ပဲဂစ်တာမှာအများအားညှက်ထားလို့ရတယ်ကျိုးကိုဖြုတ်ထားလိုက်ရုံပဲဒါကတော့ကျွန်တော်ရဲ့ဒီပစ်ကပ်တော့ဖြစ်တဲ့ KQ33 ရဲ့ကျွန်တော်တို့ခုနပြောတဲ့ Q86A ရဲ့ Q86B ရဲ့ဒီပစ်ကပ်တော့ကျွန်တော် unboxing လုပ်ပြရတာဖြစ်ပါတယ်အတန်ဆန်းတဲ့ဗီဒီယိုတော့နောက်ဗီဒီယိုမှာကျွန်တော်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်